ကင်းနီဘီလွယ်ကုံမြို့မှာပြန်နေလို့ရပြီလို့စစ်ကောင်စီတပ်ကပြောဆိုနေပေမဲ့အရတားပီတူတွေရဲ့နေအိမ်တွေကိုနေ့တိုင်းမီးရှို့ဖျက်ဆီးနေတယ်လို့ကရင်နီတော်လှန်ရေးပူပေါင်းတပ်တွေနဲ့ဒေသခံတွေကပြောပါရယ်ဒီတည်းအပြည့်စုံကိုတော့စမိုင်းရတင်ဆက်ပေးထားပါရယ်လက်ရှိလွိုက်ကော်မြို့မှာစစ်ကောက်စီတပ်ကအင်အားတိုးချဲ့မှုတွေနဲ့စီရေလှောက်ရှာမှုတွေကိုလှောက်ဆောင်ရင်ပီတူတွေရဲ့နေအိမ်တွေကိုနေ့တိုင်းမီးရှို့ဖျက်ဆီးနေတယ်လို့ဂရနီတပ်မတော် KA စီရေချုပ်ဘူမူဂျီဘုံနိုင်ကပြောပါရယ်ဒါတော့ကလာအဲ့လိုမျိုးယူလူတို့ပြပြနေနေအောင်လို့ပြောတော့ပဲဒါနဲ့လူတို့အိမ်မရှိရဆိုတော့လည်းစမ်းကြည့်လည်းဖြစ်နေတယ်ပေါ့နော်အဲ့ဒါတော့ကအာဒီရောဒီမှဖြစ်အောင်နောက်ပြန်မှသူတို့လည်းကထိသိမ့်နေမှလည်းရှိတဲ့သဘောနဲ့သူတို့ကအဲတခြားလူတိတဲ့လူတွေနားမလဲလူတွေဟိုဗလဲနားရောက်ခြားတဲ့သဘောဖြစ်ပါတယ်လက်ရှိမှာစစ်ကောက်စီတက်ကလွိုက်ကော်မျိုးပေါ်ရှိနေအိမ်တွေကိုမိရှုဖြက်စီထားတဲ့အခြေအနေနဲ့ပတ်သက်ပြီးဘုံမူကြီးဘုံနိုင်ကအခုလိုဆက်ပြောပါတယ်ဒါအဲ့ဒီမိုင်လိုရွက်ွက်မှာတချို့ပါမယ်။နောက်မင်းမမြကလာတော့ဖဲမှာလည်းတချို့ပါမယ်။နောက်မင်းမနပ်ပေါ်ပါဆိုတဲ့ရွက်ွက်လေးတွေအဲ့ဒါလည်းပါမယ်နော်။သူတို့ထပ်ထပ်မရှိတယ်လို့ပြောတယ်ဒါပေမဲ့သူတို့ကအကလုဖြစ်စီနေအောင်လို့သူတို့ဖြစ်မှာပဲလေ။စစ်ကောက်စီတက်ကလွိုက်ကော်မျိုးရှိမိုင်လိုရွက်ွက်မှာဂျွန်လာနောက်ဆုံးပတ်ကစပြီးအင်အားတူချက်စီရေလှရှာမှုတွေလုပ်ခဲ့တာဖြစ်ပါတယ်။ဇွန်လလ၃ရက်နေ့ကနေဇွန်လလ29ရက်နေ့အထိမြို့ပေါ်ရက်ွက်အတွင်းရှိပြည်သူတွေရဲ့နေအိမ်အလုံး60ကျော်ကိုမိရှုဖြက်စီးခဲ့ပြီးဒေသခံတွေပိုင်ဆိုင်တဲ့ပစ္စည်းတွေကိုအသည်းယူဖြက်စီးမှုတွေလှုပ်ဆောင်ခဲ့တယ်လို့ Granny အမျိုးသားများကာကွယ်ရေးတပ် KNDF ကလည်းဇွန်လလ29ရက်နေ့မှာထုတ်ပြန်ထားပါတယ်ကောင်စီဒီကျွန်တော်ပြည်သူနေအိမ်ကြီးအချို့တော့သူတို့ရဲ့ဟိုဗာလဲအာဒီမြေဝင်းနေနေရှင်းအောင်ရှင်းထုတ်လိုက်တဲ့ကိစ္စကတော့ဒါတော့အကျန်းဖက်ရဲ့တိတကအကျန်းဖက်အလုပ်လုပ်တာကကျွန်တော်တိတ်နေတော့မဆန်းဘူးဒါတော့သူလုံနေကြာလုံနေမြဲပဲဗောနော်ဒါပေမဲ့စစ်ကောင်စီကလက်ရှိအကျန်းဖက်လောက်ရက်ကိုသူတို့ဒီဇိုင်းမမဆက်သွားနေတယ်ဆိုတော့ကိုပဲဒီကကျွန်တော်ကတော့ဒီလိုပဲသုံးသပ်ချင်တယ်ဗောနော်ဘယ်တော့မှပြင်မှာမဟုတ်တယ်လို့ပြင်သွားမဲ့အနေထားချင်းမျိုးလည်းရှိမှမဟုတ်လို့တော့ကျွန်တော်ဒီလိုပဲမြင်လာစစ်ကောက်စီတက်ကအခုလိုအရက်သားနေအိမ်တွေကိုမီးရှို့နေတာဟာလူအခွင့်အရေးချိုးဖောက်မှုဖြစ်တဲ့အတွက်လုံးဝရှုတ်ချတယ်လို့ဂျေးလက်မြေအဖွဲ့ဒရိုက်တာမူဆက်ကပြောပါတယ်သူတို့လည်းလောက်ရက်ကဒါလုံးဝလက်သင့်ခံလို့မရဘူးပေါ့နော်ဘာလို့လဲဆိုပီတူတွေကနင်းနင်းလာလာသွေးနဲ့ချွေးနဲ့ရင်ပြီးတော့မှပေါ့နော်ဟိုမစားရဲမတောက်ရဲစုပြီးမှဆောက်ထားတဲ့အိမ်ဖြစ်တယ်ဗောလေဒီတော့သူတို့ဒီခုလောက်ရက်ကတကယ်ကိုပဲဗောနော်လက်သက်မခံဘူးဒါလူခွင့်ရေးချိုးဖောက်မှုလည်းဖြစ်တယ်ဗောနော်ဒါအရင်ကကိုရှုတ်ချပါတယ်လို့ပြောချင်ပါတယ်လွိုက်ကော်မြို့ပေါ်မှာတစ်လေးလုံးစစ်စင်ရင်စတင်ချိန်ကနေဒီနေ့အချိန်ထိမိုင်လုံးရွာတန်းရှည်ထူထူငယ်တက်လွိုက်ကော်နီးပညာတက်ကတူနဲ့မြက်ကလတောင်နေရာတွေမှာဂရနီတော်လန်ရေးပူပေါက်တက်တွေနဲ့စစ်ကောက်စီတက်တို့အကြားတိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေပါတယ်